Miro taro tan shendo winyendo i namato miyane amin. Piyadukhendi tenonin shubhase. Chila swadho niko manuma pandu. Dizimbala leyehne atwe thao shubhu pethare chanche karo. Tama teu khanji ko khangen na shakhune gani. Tomzene titi chibane. ကျွန်တော်တို့ဒီနှုတ်ကပတ်တော်ကိုအတူတူနားထောင်ပြတဲ့နောက်နှုတ်ကပတ်တော်ရဲ့ပြောလာတဲ့ခွန်အားပေးလာတဲ့အရာကိုကျွန်တော်တို့အတူတူကထောက်ရှုခွန်အားရယူကြဖို့ဖိတ်ခေါ်ပါတယ်။ကျမ်းစာတော်ကိုဖတ်ကြားပေးမှာဖြစ်ပါတယ်။တမ္မာတေဥခန်းရင်ကိုးခန်းငယ်26ခုနှစ်ကနေ 30နဲ့တိမျက်မမြင်တဲ့ဥကိုမြင်စေတော်မူခြင်းအကြောင်းပဲဖြစ်ပါ။သခင်ယေရှုသည်ထိုအရာမှထွက်ကြတော်မူစဉ်မျက်မမြင်တဲ့ဥတို့သည်နောက်တော်မှလိုက်ကြ၍ဒါဝိဒ်သားတော်ကျွန်တော်တို့ကိုတနာတော်မူပါဟုကြေလောင်စွာဟစ်ကြော်ကြ၏။ကိုရောသည်အိမ်တို့ဝင်တော်မူသောအခါမျက်မမြင်နှစ်ယောက်တို့သည် အထံတော်သို့ချဉ်းကပ်ကြ၏။သခင်ယေရှုကလည်းဤအမှုကိုငါတနိုင်သည်ဟုသင်တို့ယုံကြည်ကြသလောဟုသူတို့အားမေးတော်မူ၏။သူတို့ကယုံကြည်ပါ၏သခင်ဟုပြောကြ၏။ထိုအခါကိုယ်တော်သည်သူတို့၏မျက်စိများကိုတို့ထီတော်မူ၍သင်တို့ယုံကြည်ခြင်းရှိသည့်အတိုင်းသင်တို့၌ဖြစ်စေဟုမိန့်တော်မူ၏။ သူတို့၏မျက်စိများပွင့်လာကြ၏။သခင်ယေရှုကလည်းဤအမှုကိုမြည်သူများမသိစေနှင်းဟုကြတီးစွာတားမြစ်တော်မူ၏။တို့ရာတွင်ထိုသူတို့သည်ထံတော်မှထွက်သွား၍ကိုရောဤသတင်းတော်ကိုထိုဒေသနာတွင်ပြန့်နှံ့ကြော်ကြားစေ၏။ဤသည်ကယေရှုသခင်၏မွန်မြတ်သောဧဝံဂေလိတရားတော်။ ချလာစွာသောညီကိုမောင်နှမပေါင်းတို့ကနေ့ကျမ်းစာမှာသခင်ယေရှုတနည်းအားကိုသွားတဲ့ခါကျတော့မျက်စိမမြင်တဲ့လူနှစ်ဦးဟာသခင်ယေရှုကိုနောက်ကိုတကောက်ကောက်လိုက်ပြီးတော့ဒါဝိဒ်သားတော်ကျွန်တော်တို့ကိုတနာတော်မူပါဆိုပြတဲ့နောက်ကြေလောင်တော့အသံနဲ့ဟော်ဟစ်အကူအညီတောင်းခံတယ်။ဒါဝိဒ်သားတော်ကျွန်တော်တို့ကိုတနာတော်မူပါ အဲ့ဒီတော့ကိုရောအိမ်ထဲကိုဝင်တဲ့အခါကျတော့အဲ့ဒီမျက်မမြင်တဲ့ယောက်ဆက်ပြီးတော့နော်သခင်ယေရှုနောက်ကိုလိုက်ပြီးအိမ်ထဲဝင်သွားပြီးတောင်းတာပေါ့ဒါဝိဒ်သားတော်ကျွန်တော်တို့ကိုတနာတော်ဆက်ပြောအဲ့ဒါနဲ့သခင်ယေရှုကသူတို့ကိုမေးခွန်းတစ်ခုတော့မေးတယ်ဘာလဲဆိုတော့ငါမင်းတို့ရဲ့မျက်စိကိုမြင်နိုင်အောင်လုပ်နိုင်တယ်လို့မင်းတို့ယုံကြည်သလားမေးတာမေးတယ် အဲ့လိုမေးတဲ့အခါကျတော့မျက်စိကန်းတဲ့လူနှစ်ယောက်ကယုံကြည်ပါဦးသခင်လို့ပြန်လျှောက်အဲ့ဒီအခါမှာကိုရောကသူ့ရဲ့မျက်စိကိုနော်မယောက်သားမျက်စိတို့ထိတော်မူတယ်တို့ထိပြတဲ့နောက်သူ့ဘာတို့ထိတာနဲ့တပြိုင်တည်းဘာဆက်ပြောတယ်လဲဆိုတော့သင်တို့ရဲ့ယုံကြည်ခြင်းရှိသည့်အတိုင်းသင်တို့၌ဖြစ်စေဆိုပြီးတော့အဲ့လိုအမိတ်ပေးလိုက်တယ် အဲ့လိုတို့ထိပ်ပြီးသင်တို့ရဲ့ယုံကြည်ခြင်းရှိသည့်အတိုင်းသင်တို့၌ဖြစ်စေလို့ပြောလိုက်တာနဲ့တပြိုင်တည်းပဲသူတို့နှစ်ယောက်စုလုံးရဲ့မျက်စိများပွင့်လာတယ်တိုးတော်လည်းပဲသခင်ယေရှုကဘာဆက်ပြောတယ်လဲဆိုတော့သခင်ယေရှုကဤအမှုကိုမြည်သူများမသိစေနဲ့ကြတီးစွာပြောတယ်အဲ့လိုပြောပြန်ပြောညာတော်လည်းပဲတကယ်မနေနိုင်ဘူးပေါ့လေနော်မျက်စိကန်းလာခဲ့တဲ့သူတယောက်ဆိုတော့အခုဘုံစားရေး သခင်ယေရှုကသူ့ကိုကူတက်ပြီးတော့ဆိုအတန်းထက်လွန်ဝမ်းမြောက်ဝမ်းသာခြင်းနဲ့ကိုရောရှင်ကိုယေရှုတင်တယ်လို့သူများတွေကိုလည်းပဲနော်ပြောပြတော့တာပေါ့လူအလုံးသိသွားတဲ့အနေအထားတစ်ခုဒီနေရာမှာသခင်ယေရှုကမျက်စိမမြင်တဲ့လူနှစ်ယောက်ဒါရုပ်ပန်းဆိုင်ရာမျက်စိကန်းတာပေါ့ဆိုတော့သခင်ယေရှုက
你看那个我们写的面试的龙皮皮的龙皮皮乖乐路线干乐路线都也人家都提到了票根多写的路就用的面阿姨阿龙那边都看书啊变变了面昂路边来的说了培养新的话皮的说了那边全部都用技术品来看这样的皮吧所以你有本身的面试的路面壁巴黎面就能读阿弥阿云就得的巴黎巴黎面骗来的来说为你一马阿弥阿云的就得别的闹就能读为你也上岸目的就能读哈没屁股为你也阿弥阿云啊就得的他叫了大屋那边他看见这个连接书的背路下过对哦过夜大的迷你过忙的慢的的插路的阿龙对吧就能够当背路下可乐心特别老爷为你呢不得的恩面骨不愿面色老母吧从你读到呗插路苗的那边为你呢不得生来的恩面阿勇骨不愿收下色老母吧苗对那边就能够收到呀嘛这个不错家边到那边地边呀阿面也就得了是的。对吧地边呀阿面的那边波月高拿不对啊真的都够真的都对了真的都树当别呀嘛这个。阿地的玻璃如说了阿地呢这里说了阿们当也记得比较好。所以阿地对呀康巴路线如果我会是的嘛多了嘛爆。阿地的呀就也骂大了啊路一周不得路得要撇了你的是的。就阿弟变压阿大变压的。马来北京路的出云出对的心京路的国外心态当看这样的撇吧。萨瑞达本身也阿弟变压的马来北出云出对路心路往破水谷都卡都卡的背带的。不错路的南美许多不顾的包里有些面的面面大的一边去南美鸡妈的独立一边去都说也并不表示楼盖内产多了不杀宣言包里阿龙哈因为他们路旁会是一个就得要母去世的都说三路的包路将来路路路会是也三路当妈大妈路压了包第六呢本山带来路抓了呀随便他拉为批示我杀我打为批示杀了一大白马为批示爱的路里里批拉来看抓了啊啊杀了一大呢不得的阿弥阿勇康巴路线路往破西哈别西有人打的这样路哭啊有些面的米面大的也Sarita Chen Usa Shimbo Alunha Chen Ludra Mimiago Long Moon and Nitali Shit Mabota Bori Wutaru Vepsisi Taturi Vari Tura Vepsisi Usa Shimu de Vepsisi Te Musa Sampate de Kesari Vepsisi Diari Alunha Te Genamajid Luri Bori Jojo Jajane都创了对路线闹白马来路本路的还没还记是吧阿龙的路大出的片北大的也明白嘛天天宝宝叫家里的路大的也沙里的安眠哈收下母亲别的闹老家的人这边来到安眠他的苦没没路也沙里的的安眠阿姨我们出人家了啊这路路来路线这路路来路线这路抓来路线。不老单皮的苦路破碎的苦不老提包提开心的来说的。阿弥勒的。但是这里真的不得的出院的阿勇出院这里我来呗怎么路。出道也没过过来来呗。然后过来心的比如这里真的不得的阿弥阿勇不愿。苏夏水道墓吧，地阿勇苏夏水道墓吧，
为你一生呀，命阿用手下手的，对吧？别个别忙的，对待到对别人的包里，伢老偏路的，都叫啊，别个别忙没对，说来看叫了，老叫老家那边包。这前边呢，然后等你啊，叫的路，路也帮派水下，阿哥变身多了，侬叫侬路，阿帮忙了。 别人家路，阿妈德里山人家路，路阿罗家人嘛，所以今朝都路大了哈，包谷么带的呢，阿谷新庄人家，德里山罗家人，文王人家路，你看不是宝贝，但新庄片就在你参加们，这里在密码说片，就在你参加们说，阿包谷你看宝贝。 包点么啦？奥什么啦？说啦，就那都爱的对的哈。叔叔学校里，阿对呢边，我三大边边部西部，包点钱到三大，对面阿里过来包水电钱的三大边边到西大，将老路是嘛西部呢？路上要等什么西部？是当家吧？那到底阿的这个，阿里面阿有边高阿部，够大看部，说来你阿。 个个人啊，把骗你的嘞，说那个对嘛呗，够大看路下了吧？个骗你那个骗你嘛没对路线，白路路多够大看的。面试干那个干嘛没对路线？哪边那个边嘛没对路线？够大看不？哎嘛，咱看的，对不？有个的苦，不要跟我说了。Number 几个？个也对不嘛？Know yourself，个个对我业绩的，个个对别人看叫了好的，accept yourself，个个来看呀，好的，像我那边的都调皮的，像我面试没面的都调皮的，我吃了没当来都调皮的，对着讲，像我没当来吃到我当了哦，没面到面试面哦，我们家到那家了哦，路边那的都看手机，宝贝都要多听我个也有没，哎呀，宝贝的脑。 你查说片，哦嘿，别的闹，啥子啊？我讲的，大卫一打罗，就那个，他哪罗木巴路，当看路线，过了新年，他哪见的，谁有马匹巴嘞？谁先拉马匹巴？也许看啥马匹巴嘞？大家阿龙到尼古忙马的，你们有个的，是吧？都古巴拉有个古对边的，大卫一打罗，古啥别的木巴路？ 哦，嘿，当暑假吧，暑，不要紧的，等到你十八岁，阿龙总，等你那么多，没落到了，但是老五年的，对，等到我刚移民了，别了，没事的，阿门。